ရှေ့နိုဝင်မာလတရက်နေ့ဒီကနေ့ည7:00နာရီအချိန်မှာ ဇမိုင်းနဲ့အားသာဝင်ကြီးဌာနကထုတ်ပြန်လိုက်တဲ့ COVID-19 အတီးပြူလှနာဆိုင်ရင်အသည့်တွေနဲ့ COVID-19 နဲ့ပတ်သက်လို့ရရှိထားတဲ့သတင်းတွေကိုစုစည်းပြီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ည7:00နာရီချိန်မှာဆိုလို့ရှိရင်တော့ဇမိုင်းနဲ့အားသာဝင်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရအတီးပြူလှနာကတော့669ယောက်တွေ့ရှိခဲ့တယ်လို့ထုတ်ပြန်ကြေညာထားခဲ့ပါတယ်။ဒီအတီးပြူလှနာတွေ့ရှိတဲ့အခြေအကျောက်ပိုင်းတွေမှာဆိုလို့ရှိရင်တော့အ ਨੇ စုံတွေ့ရတဲ့အခြေအကျောက်တွေလို့ပြောလို့ရပါတယ်။ဒီအတီးပြူလှနာ669ယောက်ကတော့ဓာခွဲနမူနာစုစုပေါင်း ရှိထောင့်တရားနယ်ရှိခွကိုစစ်ဆေးခဲ့တဲ့နေရာမှာတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီကနေ့မှာဆိုလို့ရှင်တော့တေဆုံသွားတဲ့လူနာစုစုပေါင်းက21ရောက်ရှိပါတယ်။ဆေးရုံကဆင်းသွားတဲ့လူနာစုစုပေါင်းကတော့1425ရောက်ရှိနေတဲ့အခြေအနေဖြစ်ပါတယ်။နောက်ထပ်ဆက်လက်ပြီးတော့လည်းမြန်မာနိုင်ငံတွင်းမှာဒါ COVID-19 ကုသမှုကာလခုနှစ်လကျော်ကာလအတွင်းမှာတွေ့ရှိထားတဲ့အတီးပြလူနာအခြေအ ረጃ ကိုပြောပြပေးရှင်ပါတယ်။ တိခုနလာကြော်ကားတွေမှာဆိုလို့ရှိရင်တော့အတီပြုလူနာစုစုပေါင်းက9340ရောက်ထိရှိလာခဲ့ပြီဖြစ်ပါတယ်။အဲ့ဒီထဲကတိတ်ဆုံသွားတဲ့လူနာစုစုပေါင်းကတော့1258ယောက်ရှိပြီးတော့ဆေးရုံမှာကုသနေရတဲ့လူနာကတော့1958ယောက်ရှိနေတဲ့အခြေအနေဖြစ်ပါတယ်။ရောဂါပိုးပြောင်းလဲပြောက်ကင်းတက်တာသွားတဲ့သူစုစုပေါင်းကတော့ 34186ယောက်ရှိနေပြီဖြစ်ပါတယ်။နိုင်ငံဆက်လက်ပြီးတော့လဲမြန်မာနိုင်ငံအတွင်းမှာတွှေ့ရှိထားတဲ့ COVID-19 အတ္တီပြုလှနာအများဆုံးတွေ့ထားရတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တိဂူပြောပြပေးရှင်ပါတယ်။မြန်မာနိုင်ငံအတွင်းမှာဆိုလို့ရှင်တော့ COVID-19 အတ္တီပြုလှနာအများဆုံးတွေ့ထားရတဲ့တိုင်းဒေသကြီးကတော့ရန်ကုန်တိုင်းဒေသကြီးပဲဖြစ်ပါတယ်။ရန်ကုန်တိုင်းအတွင်းမှာဆိုရင်အတ္တီပြုလှနာစုစုပေါင်းက6000 656ရောက်ထိရှိလာခဲ့ပြီဖြစ်ပါတယ်။ဒုတိယအများဆုံးကတော့ရာခိုင်ပီနေပါရာခိုင်ပီနေမှာဆိုရင်အတီပြုလှနာ2006ချော်ရှိပြီးတော့တတိယအများဆုံးကတော့ဘကိုးတိုင်းဒေတာကြီးဖြစ်ပါတယ်။ဘကိုးတိုင်းဒေတာကြီးမှာဆိုရင်အတီပြုလှနာ2852လောက်မန်းလေးတိုင်းဒေတာကြီးတွေမှာဆိုရင်အတီပြုလှနာ2012လောက်ရှိနေတဲ့အခြေအနေဖြစ်ပါရခြင်း။နောက်ထပ်ဆက်လက်ပြီးတော့လေဒီတိတ်송သွားတဲ့ရာခိုင်နှုံးတွေကိုပြောပြပေးနေပါတယ်။မြန်မာနိုင်ငံတွေမှာဆိုလို့ရှိရင်တော့ အတည်ပြုလာစုစုပေါင်းက9,300ကြော်ထိပ်ရှိလာခဲ့ပါပြီ။အဲ့ဒီထဲကတေဆုံးသွားတဲ့လူနာစုစုပေါင်းကတော့1,256ယောက်ရှိတဲ့အတွက်ယာကန်တော့အနေနဲ့ကြည့်မယ်ဆိုလို့ရှင်တော့1.4ယာကန်တော့ကတေဆုံးသွားတဲ့လူနာတွေဖြစ်ပါတယ်။နောက်ထပ်ထပ်ပြီးတော့ပြောပြပေးချင်တာကတော့ COVID-19 နဲ့ပတ်သက်လို့ရရှိထားတဲ့သတင်းတွေကိုပြောပြပေးချင်ပါသေးတယ်။ပထမဆုံးပြောပြချင်တဲ့သတင်းကတော့ တဘာဝတရားရှိသမာကူးစက်ခံလူနာ150ကြော်အထိရှိလာခဲ့ပြီဆိုတဲ့သတင်းကိုပြောပြပေးခြင်းပါတယ်။ရန်ကုန်တိုင်းဒေသကြီးတန်လှင်းမြို့နယ်ကတန်လှင်းတဘာဝတရားရှိသမာဆိုလို့ရှိရင် COVID-19 ကူးစက်ပြောင်းဝမှုတွေဖြစ်ပေါ်နေပါတယ်။အဲ့လိုမျိုးကူးစက်ပြောင်းဝမှုတွေဖြစ်ပေါ်နေပြီးတော့ဒီအော်တိုဘားက31ရက်နေ့အထိဆိုလို့ရှိရင်တော့ဆင်းရရဆိုရင်စုစုပေါင်း 155ယောက်បងเนาะ155ယောက်ទីឆ្លिះគេពិဖြစ်បាទទីដែរមកដូច្នេះเนาะដល់តាជីមိုးបွားរីបាទដល់ព្រោះយេហានតងារីបាទដល់ព្រោះអីមកនេឆានណេលូពុកគូរីប៉ဝင်ណេដូច្នេះទីដែរបាទនេះលំយោផូស៊ីទីដល់ភេទទွားរីលូណារីបងเนาะ Covid 19ផូស៊ីភេទទွားរីលូណារីកាអង្គុលលោសេមកដូច្នេះដល់ចាំមកឥឈិននេះកោមុននីទេដូច្នេះដល់លើទីដែរបាទអង្គុលលោសេមកដូច្នេះឌី တဝါတရားရိပ်သာမှာရှိတဲ့လူတွေကဒါတထောင်ကျော်လောက်ကိုကိုဗစ် -19 ရောဂါပိုးစစ်ဆေးရာတွေပြုတ်လုထားရလို့သိရပါဗျ။ဒီတဝါတရားရိပ်သာမှာဆိုလို့ရှင်တော့လူပေါင်း၄ထောင်ကျော်လောက်နေထိုင်တာဖြစ်ပြီးတော့ဒီတဝါတရားရိပ်သာမှာဆိုရင်ဒါအဝင်အထွက်တွေပေါ့နော်။တနေ့တနေ့ကိုစုငန်းကြွားတဲ့ဒါလမ်းကြောင်းတွေနောက်ပြတ်ဒီမှာလာလှူတဲ့သူတွေဒီလိုမျိုးအဝင်အထွက်တွေများတဲ့အတွက်ကိုလည်းဒီတဝါတရားရိပ်သာမှာဆိုရင်ဘဝတွေရှိရတဲ့အဲ့အတွက်ဒီဘဝတွေရဲ့ကျန်းမာရေးအခြေအနေနောက်ပြတ်ကိုဗစ် -19 ကုသမှုအခြေအနေကဒါစိုးရိမ်စရာအခြေအနေဖြစ်နေတဲ့ဆိုပြီးတော့တန်ရင်မြို့နယ်ဒါတိုင်းဒေသကြီးလွှတ်တော်ကိုယ်စားကပြောကြား ပါဗါတယ်အခုလောလောဆယ်မှာဆိုတော့ရှင်ဒီတဘာဝတရားရိပ်တာကိုတော့ချိန်မြို့လောတောင်ပြုလုပ်မယ်ဆိုရဲ့လည်းသိရပါတယ်ရှင်။နောက်တဲ့သတင်းဒီပုတ်ကတော့စစ်တွေမှာကုသဇေလုနာ30ကြာတာကြာရှိရောတယ်ဆိုရဲ့သတင်းကိုပြောပြပေးနေပါတယ်။ မြန်မာနိုင်ငံရဲ့ Covid-19 ဒုတိယလှိုင်းစတင်ကြတာကတော့ရခိုင်ပြည်နယ်စစ်တွေမြို့နယ်ကစတင်ကြတာဖြစ်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာဆိုရင်အတီပြုလှနာစုစုပေါင်းက1240ကြော်ထိရှိပြီးတော့ဒီထဲကဆေးရုံကဆင်းသွားတဲ့လူနာစုစုပေါင်းကတော့1200ကြော်ရှိနေပြီဖြစ်ပါတယ်။ဒါကြောင့်မလို့ဆေးရုံမှာကုသနေရဆဲဒါဆေးရုံမှာတက်ရောက်ပြီးတော့ဘောနော်ကုသနေရဆဲလူနာကတော့30ကြော်ပဲကျန်ရှိတော့တဲ့အခြေအနေဖြစ်ပါတယ်။ဒီ30ကြော်ထဲမှာဆိုလို့ရှိရင်တော့အောက်ဆီဂျင်ပေးထားရတဲ့လူနာကတော့၅ယောက်ရှိတယ်လို့သိရပါတယ်။ ဆက်တွေမြို့မှာဆိုလို့ရှိရင်တော့ဒါတေဆုံးသွားတဲ့လ una ပေါ့เนาะတေဆုံးသွားတဲ့လ una ကတော့21ဦးရှိနေတဲ့အချိန်တွေပါရခိုင်ပြည်နယ်အတွင်းမှာဆိုလို့ရှိရင်တော့တေဆုံးသွားတဲ့လ una စုစုပေါင်းကတော့ဒါ18ဦးရှိနေတဲ့စုဘတည်ရပါတယ်ရှင် နောက်တဲ့သတင်းတပုတ်လည်းပြောပြပေးပါဦးမယ်။အဲ့ဒီသတင်းကတော့မန္တလေးတိုင်းမှာကိုဗစ်ထိန်းချုပ်ရေးစီကမ်းတွေကိုနိုဝင်ဘာလ15ရက်နေ့ထိတက်တန်းထမှန်တွုံးမြစ်လိုက်တယ်ဆိုရတဲ့သတင်းကိုပြောပြပေးချင်ပါသေးတယ်။ဒါကတော့ဒီကနေ့မှပဲမန္တလေးတိုင်းနေသာကြီးအစိုးရအဖွဲ့ကထုတ်ပြန်ကြေညာလိုက်တာဖြစ်ပါတယ်။မန္တလေးတိုင်းနေသာကြီးအတွင်းမှာဆိုလို့ရှိရင်တော့ကိုဗစ်19ကူးစက်ပြောင်းမွားမှုတွေကိုထိန်းချုပ်နိုင်ဖို့အတွက်ကိုဗစ်19စီကမ်းတွေကိုဒါရက်သက်မှတ်ပြီးတော့တွုံးမြစ်လိုက်တာဖြစ်ပါတယ်။ဒီနိုဝင်ဘာလ10ရက်နေ့ကနေပြီးတော့နိုဝင်ဘာလ15ရက်နေ့အထိဒါရက်သက်မှတ်ပြီးတော့တွုံးမြစ်လိုက်တာဖြစ်ပါတယ်။ဒီထဲမှာဆိုလို့ရှိရင်ဘလို့စီကမ်း ပါဝင်လာဆိုတော့လူစုလူဝေးဖြစ်နေတဲ့အခြေအနေတွေဒီအခြေအနေတွေကိုလုံအောင်ရှောင်ရှားရမှာဖြစ်ပါတယ်လူစုလူဝေးဖြစ်မဲ့နေရာတွေကတော့ဒါပန်းကြံတွေနောက်ပြီးကစားကွင်းတွေအဲနောက်ပြီးတော့ night club တွေနောက်ပြီး show wave လုပ်တဲ့နေရာတွေဒါတွေကိုလည်းလုံအောင်ရှောင်ရှားရမှာဖြစ်တဲ့ဆိုတော့လေဒါ ပြောထားပါဗျာ။နောက်ပြောဟိုတယ်တွေအလှပြင်ဆိုင်တွေဓာတ်ရီကိုလည်းယာယီပြိတ်ထားရမယ်ဆိုတော့ဒီထုတ်ပြန်ကြေညာချက်ထဲမှာဖော်ပြထားပါတယ်။ဒါကြိလို့ဒီထုတ်ပြန်ကြေညာချက်တိုင်းဓာတ်လိုက်နိုင်မှာရှိဘူးဆိုလို့ရှင်တော့အေးအေးယူဆောင်မှာဖြစ်တယ်ဆိုတော့မန်လေးတိုင်းတွေဓာတ်ကြီးအစိုးရအဖွဲ့ကထုတ်ပြန်ထားတာဖြစ်ပါတယ်။နောက်တစ်ဆက်ကတော့စားတောက်ဆိုင်တွေ၊ဘီယာဆိုင်တွေဒီဆိုင်တွေကိုလည်းဓာတ် ပါဆက်စနစ်เนี่ยပဲရောင်းချရမှာဖြစ်တယ်ဆိုတော့ဒီထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။နောက်ဘာလူစုလူဝေးဖြစ်စေမဲ့အလူပွဲတွေနောက်ဘာအခမ်းအနားတွေဒီအခမ်းအနားတွေကိုလည်းယာယီမလုပ်ဖို့တားမြစ်ထားပါတယ်။နောက်ဘာဖျားတွေကိုလည်းယာယီပြိထားအောင်မှာဖြစ်တယ်ဆိုတော့လည်းဒီထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။နောက်တစ်ဆက်ကတော့ပြည်ပကပြန်လာတဲ့သူတွေနောက်ဘာ COVID-19 ကူးစက်ပြန်မမှုများနေတဲ့ တိုင်းဒေသကြီးနဲ့ပြည်တွေကပြန်လာတဲ့သူတွေဟာဆိုလို့ရှိရင်တော့ကွာရန်တင်း၁၄ရက်ဝင်ရမှာဖြစ်ပြီးတော့ဟ ோம் ကွာရန်တင်း၇ရက်ဝင်ရမယ်ဆိုပြီးလဲထုတ်ပြန်ထားပါသေးတယ်။ဒီချက်တွေကိုမလိုက်နာဘူးဆိုလို့ရှိရင်တော့ဒါသက်ဆိုင်ရာဥပဒေဒါသတ်မှတ်ထားတဲ့ဥပဒေနဲ့အညီအေးအေးအေးယူဆောင်ရွက်သွားမယ်ဆိုပြီးတော့မလေးတိုင်းဒေသကြီးအစိုးရဘက်ကထုတ်ပြန်ကြေညာလိုက်တာဖြစ်ပါရဲ့ရှင်။နောက်ထပ်အာဆီယံဒေသရင်းနိုင်ငံတွေမှာကိုဗစ် -19 ကူးစက်ပြောင်းမမှုတွေကိုပြောပြပေးချင်ပါတယ်။အာဆီယံနိုင်ငံတွေမှာဆိုလို့ရှိရင်တော့အတီးပြုနာအများဆုံးတွေ့ထားရတဲ့နိုင်ငံကတော့အင်ဒိုနီးရှားနိုင်ငံမှာ အိနိုနီရှားနိုင်ငံမှာဆိုရင်အတီပြူလူနာစုစုပေါင်း၄သိန်း၁၀၀၀ကျော်ရှိနေပါရယ်ဒီကနေ့မှာအသစ်ထပ်တိုးလာတဲ့အတီပြူလူနာစုစုပေါင်းကတော့၂၆၆၆ယောက်ရှိနေပါရယ်ဒီထက်ကသေဆုံးသွားတဲ့လူနာစုစုပေါင်းကတော့၁၃၉၅၃ယောက်ရှိပြီးတော့သေဆုံးသူတွေကတော့၈၀လား၄ယောက်ထပ်ပြီးတော့တိုးလာပါရယ်ဒုတိယအများဆုံးကတော့ဖိလစ်ပိုင်နိုင်ငံမှာဖိလစ်ပိုင်နိုင်ငံမှာဆိုရင်အတီပြူလူနာ၃သိန်း၈၀၀၀ကျော်ရှိပါရယ်အသစ်ထပ်တိုးလာတဲ့အတီပြူလူနာကတော့၂၃၆၆ယောက်ရှိပြီးတော့ เตียงซุงทัวร์เนี่ยหลุน่าสุสุบาวก็တော့928หยอดใช่ป่ะเตียงซุงดูอิตก็တော့18หยอดแทบพี่แล้วโตละบาร์เตติยาอะเมซองก็တော့สิงคโปร์နိုင်ငံမှာสิงคโปร์နိုင်ငံမှာဆိုရင်อติปิยุล่าสุสุบาว5000 1000จอရှိพี่တော့เตียงซุงดูก็တော့28หยอดไปရှိบาร์อติปิยุล่าอิตก็တော့5หยอดไปแทบพี่แล้วโตละในฉินนี้ဖြစ်ပါတယ် ဆရတို့အများဆုံးကတော့ကျမတို့မြန်မာနိုင်ငံကပါမြန်မာနိုင်ငံမှာဆိုရင်လေအတီပြုတ်လုနာစုစုပေါင်းကဒါ9300ချော်သားပါပြီဒီကနေ့မှအစ်စ်ချက်တိုးလာတာကတော့669ရောက်ရှိပါတယ်တေဆုံးသူစုစုပေါင်းကတော့1258ယောက်ရှိပြီးတော့တေဆုံးသူအတကတော့20ယောက်ရှိပါတယ်မြန်မာနိုင်ငံကဆိုလို့ရှိရင်တော့ဒီအာဆီယံဒေသရင်းနိုင်ငံတွေမှာကူစက်မှုအများဆုံး၄နိုင်ငံမြောက်မှာရှိပြီးတော့တေဆုံးမှုအများဆုံးနိုင်ငံမှာဆိုရင်တော့၃နိုင်ငံမြောက်မှာရှိနေတဲ့အခြေအနေဖြစ်ပါတယ် နောက်ဆက်လက်ပြောလဲအာဆီယံနိုင်ငံတွေသေဆုံးမှုယာကန်နှုန်းတွေကိုပြောပြပေးချင်ပါသေးတယ်။ဒီသေဆုံးမှုယာကန်နှုန်းတွေမှာလဲအင်ဒိုနီးရှားနိုင်ငံကတော့သေဆုံးမှုယာကန်နှုန်းအမြင့်ဆုံးနိုင်ငံဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့သေဆုံးမှုယာကန်နှုန်းကတော့3.4ယာကန်နှုန်းရှိပါတယ်။ဒုတိယအများဆုံးကတော့ဗီယက်နမ်နိုင်ငံကဗီယက်နမ်နိုင်ငံရဲ့သေဆုံးမှုယာကန်နှုန်းက3ယာကန်နှုန်းမြန်မာကတော့1.4ယာကန်နှုန်းရှိပါတယ်။နောက်ပြီးတော့ဘ루နိုင်းကတော့1ယာကန်နှုန်းရှိပြီးတော့ဖိလစ်ပိုင်နိုင်ငံကတော့1.6ယာကန်နှုန်းထိုင်းကတော့ 1. အထမ6ရာခိုင်နှုန်းမလေးရှားကတော့1ရာခိုင်နှုန်းရှိပြီးတော့စင်ကာပူနိုင်ငံကတော့3.1%ရာခိုင်နှုန်းပဲရှိနေတဲ့အခြေအနေဖြစ်ပါတယ်။ဒီအာဆီယံနိုင်ငံတွေမှာဆိုလို့ရင်တော့တိတ်ဆုပ်မှုလောမရှိတဲ့နိုင်ငံတွေကတော့ကမ္ဘောဒီးယားနိုင်ငံနဲ့လာအိုနိုင်ငံဖြစ်ပါရခြင်း။နောက်ထပ်ဆက်လက်ပြီးတော့ကမ္ဘာမှာ COVID-19 ကူးစက်ပြန့်ပွားမှုအခြေအနေတွေကိုပြောပြပေးရှင်ပါတယ်။ကမ္ဘာမှာဆိုလို့ရင်တော့ COVID-19 ဒါကူးစက်ကံလူနာစုစုပေါင်းက56သန်းကျော်အထိရှိလာခဲ့ပါပြီ။ သိမ်းဆောင်သွားတဲ့လူနာစုစုပေါင်းကတော့12သိန်းကျော်ရှိနေပြီးတော့ပျောက်ကင်းသက်သာလာတဲ့သူကတော့33သန်းကျော်ရှိနေတဲ့အခြေအနေဖြစ်ပါ ဒါကြောင့်မလို့ဒီအခြေအနေတွေအရခံလာဆိုလို့ရှိရင် COVID-19 ကူးစက်ပြန့်ပွားမှုဟာမြင့်တက်နေတဲ့အခြေအနေလို့ပြောလို့ရပါတယ်။မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်း COVID-19 ကူးစက်ပြန့်ပွားမှုဟာမြင့်တက်နေတဲ့အခြေအနေပါ။ဒါကြောင့်မလို့မြန်မာနိုင်ငံအတွင်းမှာ COVID-19 ကူးစက်ပြန့်ပွားမှုတွေအခုတက်ပို့ပြီးတော့မမြင့်တက်စေဖို့အတွက်ဆိုလို့ရှိရင်တော့ပြည်သူတွေအနေနဲ့စက်ပိုင်းနဲ့အားသွန်ကြီးထားတာကချမှတ်ထားတဲ့ COVID-19 စီကာဉ်တွေကိုအတီးချလိုက်နိုင်တာကြဖို့လိုအပ်ပါတဲ့ရှင်။